မင်္ဂလာပါအခုတယောက်တယောက်မှာကဒီတင်မောနဲ့ပတ်သက်ပြီးတော့တလုံးမှမသိရလို့တော့ပါနော်ဒီတင်မောပေါ်မှာကာကိုရှစ်ပေါ်မှာရှိတဲ့အလုပ်အမျိုးအစားတွေယာရုလေးကိုနည်းနည်းပါးပါးပေါ့အကြံဖြင့်ဒီ PowerPoint slide လေးနဲ့ပြောပြပေးမယ်အဲတင်မောပေါ်မှာဆိုရင် department 3ခုရှိတယ်3ခုမှာ data department engine department catering department အဲ master ကတော့တင်မောပေါ်မှာ captain ကတော့အကုန်လုံးရဲ့ overall responsibility ရှိရယ်ယာရုအကြီးဆုံးတောင်းအရှိဆုံးပုဂ္ဂိုလ်ပေါ့ data department ကတော့တနည်းဆိုင်တဲ့အလုပ်တွေလုပ်ရတယ် engine ပိုင်းကတော့ engine နဲ့ပတ်သက်တဲ့ set နဲ့ပတ်သက်တဲ့ maintenance အလုပ်တွေလုပ်ရတယ် catering department ကတော့ဒီအချက်ပြုတ်ဆိုင်ရာအစားတောက်ဆိုင်ရာဒီကိစ္စတွေနဲ့ပတ်သက်ပြီးတော့လုပ်ဆောင်ရတယ်တပ်ပါမှာဆိုရင်ဘာကြီးလောက်ရလဲဆိုရင် master စပြီးတော့ captain စပြီးကြောင်းရင် captain က overall responsibility of the vessel ဖြစ်တယ်တင်မောရဲ့တာဝန်ရှိဆုံးယာလူအကြီးဆုံးပုဂ္ဂိုလ်ဖြစ်တယ် cargo environment vessel operation နဲ့ပတ်သက်ပြီးတော့ပြီးတော့သူက management လုပ်ရတယ် crew ရဲ့ crew နဲ့ပတ်သက်ပြီးတော့လည်း management လုပ်ရမယ်ပြီးတော့ performance standard မှီဖို့လည်းစူးစမ်းရမယ် accounting နဲ့ payroll တွေ inventory တွေကိုလည်း managing လုပ်ရမယ်ကဲတခြားအရာရှိတယ်ကဘာလုပ်တွေရှိနေမလဲဆိုရင် navigation of the vessel vessel navigation ရှိမယ်ပြီးတော့ cargo control loading and unloading of the cargo operation မှာ control လုပ်ရမယ်ပြီးရခါကြရင် radio communication ရှိမယ် crew ရဲ့ welfare crew care ပြီးတော့ crew ရဲ့အလုပ်ကိုင်းမှာ supervise လုပ်ရမယ်ပြီးတော့ဒီဘက်က deck rating deck rating နေရာကြတော့ဘာကြီးလုပ်တွေလုပ်ရလဲဆိုရင် and deck ပေါ်မှာရှိတဲ့ operation တွေပြီးတော့ we how မှာ navigation ဝက်ရှိရဲ့နေမှာပါဝင်ရမယ်ပြီးတော့ equipment တွေ and maintenance လုပ်တဲ့ခါမှာလည်းလုပ်ဆောင်ရမယ် engine department engine department ကျတော့ engine department မှာကျတော့ chief engineer ကိုဦးစီးပြီးတော့ engine နဲ့ပတ်သက်တာ၊ set နဲ့ပတ်သက်တာ၊ mechanical နဲ့ပတ်သက်တာ၊ system control နဲ့ပတ်သက်တာတွေကိုဒါတွေကိုရတဲ့ maintenance လုပ်တယ် control လုပ်တယ်အဲ key time department မှာကျတော့ chief steward chief steward ကအကြီးဆုံးတင်မောအကြီးတွေမှာတော့3ယောက်ထားတယ်ပေါ့နော် chief cook ရယ် cook ရယ် steward ရယ်ပေါ့တင်မောအသေးမှာတော့ chief cook ရယ် steward ပဲရှိရနေလို့ရှိရပေါ့နော်တင်မောအသေးမှာဆိုရင်ပေါ့အခေါ်လေးရောတနေရနည်းနည်းကွာတာလေးတော့ရှိရပေါ့ဒီ department ကြတော့ဒီကကြတော့အစားတောင်းနဲ့ပတ်သက်ပြီးတော့ဒီဥစ္စာတွေကိုအဓိကထားပြီးလှုပ်ဆောင်တာပေါ့ဒါကတော့ဒါကဘားလေးနဲ့ပြထားပေါ့ဒါက captain 4ပါ chief engineer လည်း4ပါအဲဒီမှာ chief officer ပထမဆုံးတက်ကရက်နဲ့လိုက်ကြအဲဒီမှာ grade နဲ့တည်တည် rating နဲ့တည်တည်လိုက်ပြီးတော့ရရှိဆောင်မထည့်လို့ရရပေါ့နော်ဒါ officer second officer တို့ကိုင်ဆောင်လေးလက်မှတ်ရမယ်။ဒါလက်မှတ်ဒီယာရုနှစ်ခုအတွက်လက်မှတ်ကအတူတူပဲ promotion ရမှာ second officer ဖြစ်မယ်။အဲဒီနောက်ပိုင်းမှာဘာဖြစ်လဲဆိုရင်အဲဒီနောက်ပိုင်းမှာဆောင်မွက်ထပ်ပြင် chief officer ဖြစ်နိုင်တယ်။ chief officer ပြီးတော့ဆောင်မွက်ထပ်ပြင် captain ဖြစ်နိုင်တယ်။ဒီမှာကျ electrical ကျတော့ sorry engine cadet engine cadet ကနေပြီးတော့ဆောင်မွက်ပြင် junior engineer ပေါ့ junior engineer တော့ fit engineer လို့တချို့ line တွေမှာခေါ်ကြတယ်။ line ခေါ်လေးတော့နည်းနည်းတော့ကွာတာပေါ့။junior engineer တချို့လမ်းတွေမှာရှိတယ်တချို့လမ်းတွေမှာမရှိဘူးပေါ့ JO JE လို့ခေါ်မှလားမသိဘူးအဲ့လိုမျိုးပေါ့ fit engineer ပေါ့အဲဒီအဲ့ဒါဆောင်မွေးခြင်းဒီရာထူးပေးကြတဲ့တသင့်ခံတာဒီတချို့လမ်းတွေကြတော့ full engineer တန် engineer အဲ့လိုမျိုးဒီရိုင်းပြီးတော့စသွား full engineer စသွားပြီးတော့ရာထူးတော့ရင်တန် engineer ပြီးတော့ဆောင်မွေးထပ်ပြင် second engineer ဆိုပြီးရာထူးတော့နိုင်တယ်ပြီးကြရင်ဆောင်မွေးထပ်ပြင် chief engineer ဆိုပြီးရာထူးတော့တယ် electric ရဲ့ကနေနဲ့လိုက်တယ်ပြီးရခါကျရင်အဲ့တော့ electrical နဲ့ပတ်သက်တဲ့ဆောင်ဝယ်ထည်တဲ့ထည်ပွားရင် EDO ရာထူးနဲ့လိုက်ကြတယ်။ဒီမှာကျတော့ steward ပေါ့ steward ကနေ steward ရဲ့ chief ကိုနေရပေါ့။ okay အဲ့ဒီမှာ directing directing ပြီးမှဆိုရင် ordinary seaman အပြီးတော့အပေါ်မှာ promotion ရရင် A ပဲ seaman promotion A ပဲ seaman ပြီး promotion ရရင်ဘိုးစင်ဒါကြတော့ OS လို့ခေါ်တာပေါ့တို့ကဒါကြတော့ AB လို့ခေါ်တာပေါ့ဒါပိုးစင်
engine rating မှာကြတော့ wiper wine လား motor mount တလိုင်းနဲ့ line အခေါ်ဝေါ်ရမတူကြဘူး နည်းနည်း လေးကွာကြတယ်ပေါ့ အဲ့ဒါလေးရောရှိရပါ ဒီဗီဒီယိုလေးကတလောက်ပါပဲ။ဒီမှာဘလို့အလုပ်တွေရှိလဲဆိုတာဘလို့အလုပ်ကိုင်မျိုးပုံစံမျိုးရှိလဲဆိုတာတော့အကျဉ်းချင်းရှင်းပြပါဘောနော်။ကြည့်ရှုပေးအတွက်ကျေးဇူးတင်ပါတယ်။